တနင်္လာရီတိုင်းဒေသကြီးမြင်းမြို့မှာတဘာဝကြောင့်ဖြစ်သောငရင်ဘေးရဲ့နေရာဖြစ်ပွားပါကဘေးကင်းလုံခြုံတဲ့နေရာသို့ပြောင်းရွှေ့ကဲဆဲပို့ဆောင်နိုင်ရန်အတွက်အာထကခုနှစ်ကြောင်းမှာမြေခရိုင်ဘေးရဲ့နေရာဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှဦးဆောင်ပြီးဒီဇင်ဘာ2ရက်မနက်ပိုင်းကကျောင်းသားကျောင်းသူများရှာဖွေကဲဆဲရေးတပ်ဖွဲ့ချက်ချေအနေနဲ့ပရာဟိတအဖွဲ့များဖြင့်ငရင်ဘေးရဲ့နေရာသဏ္ဍာန်တူဇက်တိုက်လေ့ကျင့်ခဲ့ကြပါသည်လေဘေးရန်နေဆိုတာတခြားဘေးရန်နေလို့ဘယ်ချိန်ဖြစ်မယ်ဘယ်ချိန်ကြာရောက်နိုင်မယ်ဆိုတာကြိုတင်တွက်ဆလို့မရတဲ့ဘေးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ကျောင်းသားကျောင်းသူများအနေနဲ့လေဘေးရန်နေဖြစ်ပေါ်လာတဲ့အချိန်မှာဘယ်လိုကြိုတင်ကာကွယ်ပြင်ဆင်ရမယ်ဆိုတဲ့အချက်လေးတွေကိုကျွန်တော်တို့ကြိုတင်ဇက်တိုက်လေ့ကျင့်ခြင်းဖြစ်ပါတယ်ခင်ဗျာ။ဥပဒေဌာနရဲ့လုပ်ငန်းတာဝန်6ရက်အနက်ကျွန်တော်တို့ဘေးရန်နေဆိုင်ရာစီမံခန့်ခွဲမှုတင်ဒမ်းများနဲ့အသိပညာပေးလုပ်ငန်းများကိုတာဝန်တရအနေနဲ့ကျွန်တော်တို့ဒီနေ့ဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒီလိုဆောင်ရွက်ခြင်းအပြင်ကျွန်တော်တို့ဒီကကျွန်တော်တို့ရဲ့သားသမီးငယ်ကျောင်းသားကျောင်းသူများအနေနဲ့တဘာဘေးနဲ့ရင်ဆိုင်ကြုံတွေ့ရတဲ့အချိန်မှာအတွေ့အကြုံရှိပြီးတော့ကျွန်တော်တို့ဘေးကင်းရနေရာများကိုသွားလာရလမ်းကြောင်းများကိုသိရှိပြီးတော့တဘာဘေးမှာကင်းဝေးနိုင်အောင်ရည်ရွယ်၍ကျွန်တော်တို့ပြုလုပ်ပေးခြင်းဖြစ်ပါတယ်ခင်ဗျာ။ဇက်တိုက်လေ့ကျင့်ရမှာစာသင်ခန်းအတွင်းဆီယမ်မားနဲ့ကျောင်းသားကျောင်းသူများပညာသင်ကြားနေစဉ်ငရင်အန်ရဲ့အချက်ပေးသင်ကြားသည့်နှင့်စာသင်ခန်းအတွင်းကျောင်းသားကျောင်းသူများမှဝိကာကိုင်အနီအထားဖြစ်နေကြပြီးအတန်းမိုင်ဆီယမ်မားကဦးဆောင်၍ကျောင်းသားကျောင်းသူများမိမိတို့ကျောင်းလွယ်အိမ်များကိုခေါင်းပေါ်မှာအကာအကွယ်ပုံစံတင်ပြီးတတ်မှတ်လမ်းကြောင်းအတိုင်းထွက်ခါဘေးကင်းရာစုရဲ့သို့သွားရောက်ခဲ့ကြပြီးမတန်ဆွမ်းကျောင်းသားအားဝီးချဲဖြင့်တင်၍အခြားကျောင်းသားနှစ်ဦးကစုရဲ့စီသို့တွန်းခဲ့ကစာသင်ခန်းများမှထွက်လာသည့်ကျောင်းသားကျောင်းသူများစုရဲ့သို့ရောက်ရှိချိန်အတန်းမိုင်ဆီယမ်မားများကအတန်းအလိုက်အားလုံးလူစစ်ပြီးဆီယမ်မားကကျောင်းသားကျောင်းသူ၃ဦးပျောက်ဆုံးနေကြောင်းရှာဖွေကိစ္စရေးအဖွဲ့သို့ဖုန်းဖြင့်ဆက်သွယ်အကြောင်းကြားမှုအားတရံတူဇက်တိုက်ခဲ့ကြပါသည်အဲ့နောက်မိသားတပ်ဖွဲ့ဝင်များကရှာဖွေကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်ခါပျောက်ဆုံးနေသူ၃ဦးကိုရှာဖွေကယ်ဆယ်ခဲ့ကြပြီးကြက်ချေနေတဲ့လူမှုရေးအသင်းအဖွဲ့ဝင်များကကျောင်းသားကျောင်းသူ၃ဦးကိုစုရဲ့အနီးသတ်မှတ်နေရာသို့လူနာသယ်ဆောင်နေဖြင့်တည်ယူခဲ့ပြီးရှေးဦးပြုစုခြင်းခေါင်းထိခိုက်မိ၍အရေးပေါ်ကုသရန်လိုအပ်တဲ့ကျောင်းသားအားဆေးရုံသို့လူနာတည်ရင်ဖြင့်ပို့ဆောင်ခြင်းစုရဲ့မှကျောင်းသားကျောင်းသူများအားမိဘများထံပြန်လည်အပ်နှံခြင်းငရင်ဘေးရဲ့နေရာသဏ္ဍာန်တူဇက်တိုက်လေ့ကျင့်ခဲ့ကြပါသည်ဇက်တိုက်လေ့ကျင့်ဆောင်ရွက်ရာမှာဘေးရန်နေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမြေခရိုင်ဦးစီးမှုကဇက်တိုက်လေ့ကျင့်ဆောင်ရွက်မှုအစီအစဉ်များအားရှင်းလင်းပြောကြားပြီးကျောင်းသားကျောင်းသူများဘေးလွတ်ရာသို့ပြောင်းရွှေ့ထွက်ခွာခြင်းရှာဖွေကယ်ဆယ်ခြင်းနှင့်ရှေးဦးပြုစုခြင်းဇက်တိုက်လေ့ကျင့်မှုအားကယူရန်ဒေသအတိုင်းဆေးဌာနချုပ်ထူထိုင်မှုဗိုလ်မှူးချုပ်တစ်လွင်ထူမြေခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးညံစောနှင့်ဌာနဆိုင်ရာများကကြီးစုအားပေးခဲ့ကြပြီးထူထိုင်မှုကကျောင်းသားကျောင်းသူများအတွက်ဗလာစာအုပ်များလှူဒန်းပေး၍ခရိုင်အုပ်ချုပ်ရေးမှုကကျောင်းအုပ်ဆရာမကြီးအားငရင်ဘေးအသိပညာဘေးပိုစတာအားပေးအပ်ခဲ့ကြောင်းသိရပါသည်